တော့ပူဝေမပါသရသမခက်လက်သက်သင်ဝေါ်နိဟာနာလာကေကုဆောက်တော့တဲ့တဘလလာဖဲလက်သင်းနူလောက်ကနဝရာကော်ဟီပိုခေါ်ပိုတောက်ဆသနနေလောက်တော့ဆိုနေတော့အဲ့တော့စီဘလူးစပေါ်ဘာကေသူတကတော့ကုဒီနောတဲ့လစူတာအဲ့တော့စူတာသူတော့တော့လစူတာချောထွဲမှာကျန်နေလောက်ကနဟေဂီဟေဘာခေါ်တော့စီဘလူးဘာကေသူလစာတော့နေလောက်တော့တနည်းတကတိုင်းနေတော့ဝေတာကေလဲတော့ဒူစင်ညာစီတော့တောက်ဆလဲတော့ဒူနဟုသူနေအဝေဘခရလသကေရနမတော်ကောရကနလေအဝေစရတကရခီဒေါ်ဝေစီပါတော်စရစဒီပါပုစီပါနဝစေနနူလောနူလောခဝဒနဘီဂျေမလာကျေအပွားကာနော်အခုနေအဝေကာခိုရင်တရားပါလားနော်အဝေနေတော့ဦးအော်လက်ကြွှေးလားနော်လက်တနူလောခါဘလညာနေနော်အဝေဘီဂျေအစိုးလင်းနေဟာဝေဒါခုဒေါ်စီရဖနေရကလကလပခွေရတော့အဝေစဒီခိုရကနော်လမဒါစောဘယုနော်အဝေဘယိုရဒင်းမီဆိုရင်ဘယိုရနော်ဝေတကတညာဒင်းဖုန်းမာရဘောက်တော့တပါရဘောက်ပေါ်လာဝေစီတောင်းမှုခါချုံညာလောနော်ဘာမလို့လဲကဲပေါင်ညောအချိုးရနေပေါင်ညောကဲပေါင်ညောတမပေါင်ညောတဖေတမအခုနေအဝေတရကနေတော့ဘတ်တာဆွေဝေဝေစီဆူလရခိဒာဒွေဘာလာနော်ဘာမလို့လဲဘောက်ကွာတာစကေးရနေတော့မြို့တော်ကောရီဘီဂျာတဖေတမသိဖာမေတဖေတမလောအစီလိုတီလေလေလောနော်အိုဒီမောလာချေတဲ့နော်အဝဲဒီကဘာကတော်လာတော်ရှိလေဒီအကတူရာဘလားနော်အဝဲတာဆော့နေဟင်းနေတာလည်းမြူထော်ညူးစပူနော်အဝဲမြူထော်ညူးစနေပါလောဝဲကွဲရလာတဲ့အဝဲသိနူလောခါဝဲတာအဘခါတော်လည်းအဝဲဘီဂျာသိုလီမောနော်မိမိလက်တာဆော့လေခရစီမေလက်ခစ်သိမီရီယန်နေပါပလာတာလည်းဝဲသိနေထော်ဝဲတာအဘီဂျာအတလော့စကာနာဂီယော်ဒီဒီလေနာနေနာဂီယော်ဒီပဲတက်ပြသူဒီဒီတော်အဝဲမြူထော်အဝဲမတော်တာဆော့နော်အဝဲအပပလာဝဲသူနေလောက်နော်အဝဲဘခတော်လည်းကညောတော်ဂလူတာထုပလက်သူမတို့နော်ဝဲကန်ကန်လေနူလခါဝရဘခတော်လည်းဘီဂျာဆိုလေဟာဂော်ခုတ်တော့ဖီခွေတာဘီဂျာပွားရကတော့ဒူဒတ်သူမဆိုးလို့သိပါနေတော့အဝဲတင်တော့တပ်နုဖာဒိုဒိုမမူလခါလို့ဒါကလဖာဒိုဆူသောပူနော်ဘာဟာဂိုဟာဂိုဒါသောကီပလန်ဒါကီပလန်နေလောက်နော်အဝဲနော်ပါလို့ဒါဖဲလာမကြီးလွေသောနော်အဝကီရိုကီဂျီတာပကတဗျာလီတူတက်ဆော့ဆိုနော်တော့အဝဲခါနေတော့ဘခါတော့လဲအဲ့တော့တဲပြာကတော့သူဘခါတော့လဲအဝဲမဟာနော်အဝဲသကေခုနော်ပနွေဖိုတာလောနော်ဒူဒါစမဆိုးလို့ဟဲ့ခါလောကဘိုယဟဲ့ခါလောနော်ဘခါကတော့ချူဘယောမီတဆော့ကိုမီစေဖာနေလောနော်အဝဲဘခါတော့လဲပြီးတော့သူမဆိုးလို့ခုကေမှာထော်တာဝရဘခါကမ္နောကမ္နောတိဘကဘောတာခွတဲ့ရနေနော်အဝဲတပီခေါ်လောကညွန်တော့ဂလူတာထူပလက်သူမွန်းတော့အခုနေတော့ဝဲဘခါတော့လစမတို့သိဖာနေတော့တူဝဲတနေခေါ်ကြပါနော်ဗမ်လေးပပွားကလေးလောဘတ်တာချော့တိမန်နေပါဒီနေတော့တူတနေခေါ်ကြပါနော်အခုနေတော့ဝဲလက်ကတော့စတဲ့ကေဝဲတာကမ္ဘာတစ်ပုကပေါ်သိဖာတော့တူကေတော့ဝဲတာထောဘူတပီခေါ်လောကညွန်တော့ဂလူတာထုပလစမတို့သူမဆောလို့သိဖာအဘတ်စကွန်မြူနတီနေနော်ဝဲဘခါတော့လမတော်ညူပါဖာတော့ဝဲတာဆောက်စကွန်နေလောနော်ဝဲတာကေတာနေဖဲလဲလာမြေသောခီစီနော်အဝဲပူကွေတသောခီသောလို့မနော်ခီသောသောလူသောလည်းနေဘာမလဲဝဲစရတမကဲသာဒီဘလော့ခ်ဘလော့ခ်နော်ဝဲစတပါလောပါနော်ဝဲမစ်ကတာကြီးတခါလဲတပိတဘလစမ်ဒိုသေးပါဘောစကောနေလောနော်အဝဲဖဲလာမြေတော့ခီချီနော်ခီရိုခီချီစအဝဲဟာလခလူစနာရီခေါ်ချောက်တော့နေနော်ဝဲကညွန်ဒေါဂလူတာထုပလစမ်ဒိုခဲနဲလေအဝဲစကင်နော်ရီယစီဒီစတော့ဖလာဆိုရတကရခီနော်ဒေါ်သူဒေးအပွားစဖာနော်ဝဲစနူလခါဝရနော်အဝဲဘီဂျာဘီဂျာအပွားလောဝဲရခတက်တီတော့ထီချောင်းမဲဟုတ်ကောပူအာတဘလနေလာနော်ပုထရခီးနော်အဝေဘဝကွေရာဘီဂျီအဆောလေခိုတော့ဘတ်စီစကောရာနော်အဝေဘီဂျီအပွားရေကနော်အဝေလာကလာနေပါခွေရာတော့အသုဒေခိုနော်စောဘယူနေလာနော်ဝေလောက်ဝဝီတီဘဟိတောက်စပါဖလာတော့ဒါနေလာနော်ဘမ်နေလေဒူဒါစီမောဆောလို့သိဖာနေတော့စုဝဝရဘီဂျဲစိဖာတော့ဘီဂျဲစိဖာနဲ့တော့ပါစုဝရစင်ညာပါဝဲစင်နဲ့စုဝလောအကြက်စာနဲ့အဒိုနေတီဒူဒါစမဆောလို့နေလောင်းတော့အဝဲနေတော့ခေါပလိုလွအာဘမ်နေလဲလွမလာချေနော်အဝဲအတော့ခုရမဲနော်လမေရဘီအာသူရဲတို့ထိုးချီစနော်အဝဲဖဲလလမ်းမီတချီခွေးသားနော်ခီတိုခီချီစနော်အခုခေါ်အနာရီချီလူချီရမနေချက်တော့နေနော်ဝဲပြီးရစီမဆောတော့ပွာဘီဂျဲတို့ထိုးချီစဆိုရခုအမ်လမေရမလာချေမလောရာပွားပညုခါလောရာကူဖာဒိုဆူအဝဲကမလဒူသဝတ်တဖပူနော်လောလတေဘခဲလဖခဲထသဝပူတဖလနေလောနော်အဝဲတကတော့ခဘဒူဘဒူဘဒူရသဝဖို
လာမီလာစောချောခုနော်အစနီဝရခိဂျီလီနော်ဘဒဝရခေါ်ဒီဘဒဝရဘခရလာအခေါ်ထွေဒုဇာနော်အော်အနုခတ်တော်ဖလာနော်ဆူထွေကပါနော်ဝဲကလပါဒုဘာဒါမလာစီယပွားကလပါဒိုလီနော်နော်ဒုဘာဟူဟာကခူဒါတော်သဘောဒကိပလနော်လမီရာစောပါချောလီတော်အဝဲစောဖုမဲပါဟိနော်ဒီပန်နီလာနော်ဝဲဘခါတော်လေမူတော်ပါပါတော်ဝဲနော်ဗမ်နဲ့ဒူဒါစုမစောရတဲ့ပန်နော်ဝဲတေတပိတမန်တော်မေတပိတမန်လို့အတိလို့တီနော်တကဘာမညာကညောဖို့ကတဲ့တဲ့နော်လာမနီဒူဒါတပိတမန်လေဘတာတော်ခရုံမဲလို့မချီသူနော်လာခေပမလာချေတေပါမေလောကတော်စကောတာနော်အခေပွားပညုခါလို့တာတော်တော်သောဘူးလေကဘဟာဟူဟာဝဒဟီခောစေပါနော်တကဘာမညာဘဒခုဝဲတာတော်ကမ္နရကနေလောအဝဲမစ်ကတော့ခါလလို့စူပါတော့စာပါတော့လို့စူစာနော်လို့စူတမစာမျိုးစစ်ကောပါနော်ဘာမလို့လဲကဲတော့ပေါ့ညောဖို့နော်တမန်နေပေါ့ညောဖို့တမ်းပေတတ်မှလည်းမညာလားထောတားကြီးဝဲတာပေါ့ညောနော်ပကွာကြတဲ့ BGS နေတော့ဝဲသကေးရကပါနေအပွားလည်းနေတော့ကဲ BGS ဖန်လို့အာမနော်ပေါ့ညောဖို့နော်မဆာတော့ဝဲသေးတာပညောတော့ပါလို့ကဲတော့ BGS နော်လို့တဲ့မြဲအဝဲသေးတာပညောတော့ပါဦးဒီလေတသိရမှာနော်မဆာတော့ဝဲသေးကဲတော့ဒီကျန်တော့တပ်မျိုးတပါလို့ကဲတော့တက်ကဲကဲဖို့လေအကမာဘလူးမဖို့ပါလို့တော့ကနော်လို့ချတိမန်နဲ့မတော်တပါမသိမဝနော်ဘမေကောက်တက်ကဲအဝဲဒီကျန်လက်စကေးရကပါနဲ့အဟုဝိရကမြတ်တပေါ်တက်လီအာမနော်အဝဲတေဖန်နေနေလောကူချူမေအဟုမေခေချူမေကမာနာဖဲအဝဲတေနောက်ချတာပါစာနော်ကမြတ်တေဖန်နဲ့ခေါ်ပလို့ဘာတူကြည့်ဒီနော်ဘာမလဲဝတီရာဒီအမေစမစီဘောသောရကလိုတော့ဝနော်တကဘာမညာဝတီကနေဒီတာအခေပွားသွင်းနေတော့ဘာဘာပြည်ရခေါ်တယ်လားနော်ခေါ်တော့ဒီလောစုပတ်တော့စပတ်တော့လောစုစားနေလောတော့ဝဲနော်ဝဲဘခတာလဲသကင်းမထော်နော်ဝတီလောခါရဘခတာလဲအဒူဒါသူမဆိုးရအဝဲအစိုးလစ်နော်အဝဲဦးဝဝဲတာခုတ်တော့ပွားနေသူဒါရက်ကကလပ်ပါခွေတာသူဒီခုန်နေလောနော်ဒေါဂလေဒေါလေတက်ဆော့ခီကာကနော်ဝဲဘခါတော်လေဝဲဒီဒါစီမဆူရောနော်ဖဲလေအဝဲဘခါတော်လေလာမီထော်ရာခီကြီးသေသောနော်ဟာလခေါ်ချီတနာရီအမနီသချီချောက်တော့ဖဲနေနော်အဝဲဒီဒါစီမဆူရောဇေဖန်နော်ဟက်တော်ရာမီပိုဖဲဘနွဖိုကလာနော်ဘောင်းနီလေဖဲလေဘနွဖိုကလာတလောကိုဖဲနေနော်လမ်မီဒါစီရဲအဝဲအာသရဲနော်တရီယာခီနော်အဝဲတဲ့အပွားစီပါအဝဲဖနေနော်အခုနေနော်ဒူတာစုမစောရတဲ့ဖနေတော့လက်တော်ရမီပေါ့နော်လဝဲစင်တော့ခဲတော့အခီရတဲ့နော်ဝဲတကရခီမနော်ခီရတဲ့ပွားနော်ဘာမလဲတကလေအဝဲဒူတာစုမစောရတဲ့ဖဟဲခါလို့ဒါအာဟဲတော်ရမီပေါ့ဖဲဘနုပုကလာဘာဟာဝဲတချူပါရတော့ဒါသွားခုတ်ပါနေနော်အဝဲသူရခီရတဲ့တော့အဝဲသူကန်ဒီသူရခေါ်သူခွင့်မြတ်သူတိပါဝစီလေရော်ဒါဘာကလည်းမခီနော်ဒူဒါစီကလည်းလက်တော်ရာဒရောနော်ခါဝဲနော်ဒူဒါစီဖာနဲ့တသီတပွားတပတ်ဘာတိဒေါ်တာဟူကစေဖာအိုဝဲဟိုနော်ဝဲစင်းနေတော့အာတဝဲလည်းကကင်မာကတဲ့ဝဲနော်ဘာမလဲအဝဲစင်းဟဲ့တော်တာလော့နေတော့အဝဲစင်းတော့စင်ညာဝဒလည်းနော်သရခီရတဲ့တာလော့တက်လို့ဖယ်နေပါစတော့နော်တပါဒါလည်းသရခီရတဲ့တာလော့ပါနော်ဘာဒါလည်းကမလဲတာဝတာဆိုလွတ်ချဘရွာနော်ချဘရွာရင်းကွာလက်တော်နေတော့လောစုပါဒုစပါဒုလောစုပါဖောစပါဖောနော်ဟာဂူဟာဂောလောကရလောကရဒေါပလောဒေါ်ဒူဒါသီမောဆောရတိဖနေရောသူတိရောသူသိညာလောအဝဲတိတဖိတမနေတော့ဒူဒါလေတသွာခုနော်ထောဒါဝဲလာဒူလေပပောင်ညောဖို့ဒူလေစီးတယ်နော်ဝဲတိလက်တော်လေတသွာခုဒီလောစပါဒုနော်အဝဲတိတဖိတမပဖာနောဝဲတိတကိစီပါစာပဖာနောဝဲတိတသုကေတာကာစီပါနော်တသွာခုတမနော်မီပါနော်အဝဲဘာခါတော့လည်းနော်ကညကော့ဆယ်ဝဲကော့ဂရီကော့ချာနော်လေခလလိုချေနော်ဝဲဘာခါတော့လည်းဘနွေဖိုကလာဖဲနေနော်လူဒါသူမဆောရအဝဲကဘောယူနေဟက်တယ်လာရမေပိုဖဲနေကိပလာနော်နော်ဝဲဖလန်ဘာလာချူဘာယခိုရအချူဘာယဟာဂူဟာဂောနော်ဒေါ်ဖဲလေလာမေခီစဲတော့နော်ဟာလကော့ချီတဲ့နာရီချက်တော့နော်ဒူကလမီစာကောနော်ဝဲတင်ဟက်ခိုထီတင်ညာနော်မင်းနဟောနဟက်ခါလဝဒါနော်အဝဲနေတော့လေဒါလည်းကြည်ရကြတာပဲနော်ချုံမဲ့လဲစင်မတော်စေဖာကိုခုစုကြပါရနော်နာဂရတဲ့အဝဲဟဲ့ခါလာနာကိနော်တသီတပွားတပတ်တပတ်ထီတို့တသီတပွားတပတ်တပတ်ထီလို့ပေါ့ညာလို့ဝါနော်တာဟာဟာကိုဒါလည်းတသုထောက်လို့ကြပါစေဖာနေလားဒီဒါစမဆောလို့စေဖာကြပါရမိစခါပြမိတပါလာမိတနော်မိပါနော်ဝဲတင်တာလာအဲ့တော့မာနေမှာဖဲနော်ချက်စာလက်မိပွားစေဖာလက်တော့တာဒူသူဒူစာ
လာစုစာနာနေလေချာဘူကောဖို့စေဖာနေလောနော်ဒေါ်ဝဲစင်အော်ဒီတဒီတတူတူလာနော်ဘာမင်းလဲဘာကော်ပလိုသူရခီရတဲ့ဒေါ်ကန်ဒီသူရခေါ်တိဖာလက်တပလဝဲစင်ဟိုဒေါ်ဝဲစင်နေတော့တာစီတပတ်တပတ်တပတ်တီဟိုဒေါ်ဝဲစင်နော်ဖလာလာမီရာအဝစင်တော့အဲ့တော့မကကြီးဝဲနော်နိုင်ကြော်ဒီတာတမကကြီးနော်ကင်းတော့တာကေထလို့တော့အာတော့ဝါအော်တော့တပါတပါတူလတဆုထောက်စေဖာငါနော်ဟိုနေပဲတော့တဲပြဒသိညာဒနာပဲတော့သူနော်လေဒူဒါစီမဆိုးတော့တဟဲချီလို့ဘောယူမေပိုခိပလနော်အဝဲနေတော့ဘာဟုကောဒါချူဘာယောနော်တလောတာကလေးစီဖာနော်ဝတိကဘောယူအကလိုကလီနာဖလဖလဒုမနော်ဟိုနော်ဒူဒါအာကွာလီတာကိုကနေချပိုင်ရနေတော့ငါကမကေစုဒါလာခတ်တယ်တတ်စုတော်သေးပါတော့ဒေါ်ဖလက်တော့တမင်းလည်းနစုတော်တစင်တော့ကွယ်လို့ပါမလို့လော့ဂရက်ဒေါ်ဖလက်နော်ပလေတော့ခုလောက်ပဲဟိုနေအဝဲမင်းစကတော့ကောရခဲကွန်မြူနတီဘူကဘောလေအဝဲတဲ့နော်ကိုချေလေကပါကေစုတော်ဒါကဆရောဆော့ဖလက်နော်ကဲတာကောရခဲပုထရခဲလေလေနော်နော်တော့အဝဲတတ်စော်ပဲတော့တဲပြစတဲ့နေရတယ်မေးတာပွဲလားနော်ဝဲတတ်စော်တဲကနော်မေးတာတကယ်နော်ကြီးရနော်သရေတကယ်ခီအဝေအတော့သရေတူဒေးတစ်ဖာဝစီပါဖိုရသတော့နော်ခါရဘီရဲ့မော်လာကျဲပွားအဝေအသူအာသရေတူထိုးသရေတူထိုးချီတာနော်လဘတာတောက်ခရမမော်လာကျဲခေပွားကတော့ကာနေတော့ဦးအော်ဝဲနော်မေကွာလက်ကောက်ပါပဲနေတော့အာတာစီကျိုးပဲကောက်ပါအိုစစ်ကောတာနော်ကာနေတော့ဦးအော်ပေါ်သောနော်ဝတီစီတိုင်းရဲ့ကနော်လာကလာပါခွေတာတော့သီဒီကိုစောပါယုနော်အဝဲကတော့ညာကွာရရဝဲဖုံးမသေဖတ်တယ်ကဲရမှုမဲ့ဖိုခဲဖတာပေါ့နော်လေစားကောမီလေဒူဒါသူမဆိုရဟိနေဆူတာဆိုတာမဝီလောက်ကိနေကွာဒါစကင်းလောက်ရပြနေတော့ဘီဂျဲသေဖတ်နဲ့စီနောင်းနောက်တော့သေဖတ်နဲ့အားတော်တို့မှာနော်ဘာမလို့လဲအဝဲသေဖတ်တော့ဒူဒါခေါပလိုလွတ်မှန်နဲ့ဒူဒါသူမဆိုရတာပြတာမှာတကဘာမဲ့အဲ့ဒိုနေလေဒူဒါသူမဆိုရခုနေနော်ဝဲသေတာစီတာပွားတပတ်တပတ်တည်းတူဝဲသေတော့ဝဲမစ်စကတာဟိကာခါတာတဲ့ဘာဘူးလဲလာဝဲသေမှာဒီဘာလို့ဒါလာပေါ်ကလေးနေလားနော်ဟိုပဲတော့တပြတ်ဒုသိညာစီဒီနာဟိုသူဒီတော့သူသိညာထွက်နေလားလောသူကနာမေဦးနေနော်ဝဲသူကတော့သူခေါ်မဲ့သူမင်းနာပေါ်တူမင်းစင်ညာတော့ကြီးတက်လို့ဘာခါတော့လဲအာသူကနာကြီးရဲ့အဝတ်တပါလက်ခါတာနော်အာဘီဂျီအက်ဆိုလေနော်လောဝဲသူကတော့သူခေါ်မဲ့တော့သူခေတော့သူတက်တီသူတက်ပက်တီတော့ပါလောချုပ်ချဝကသူမင်းတို့သိပါလားတားရတော့ဒါသူသာဝရတာကလစ်စတဲ့ပါနေလားအဒိုဆုဆဝကတပွဲမောပါကွာဒိုနာရပကိုဒီနော်တဲ့ဩချောကေတုကိတညာမနောကေပုဒပဒလောကိတကဆာယောဆုတေတိတကရကုဒိနောလေအဝေမေရာကောဟိပိုခောပတ္တသတနတာချေစောဝတိနေလောတဘလ